ဖြစ်ရေးစီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်သမီးဆိုတာကပန်းငယ်လေးနဲ့တူတယ်ကိုကြီးကျော်ရေမိဘကြပြန်တော့ဥယျာဉ်မှုနဲ့တူပြန်နေတဲ့ကိုကြီးကျော်တို့မိသားစုမှာကိုကြီးကျော်အကြီးဆုံးဆိုတော့ကိုကြီးကျော်ပဲဥယျာဉ်မှုပေါ့ဥယျာဉ်မှုလည်းမလုပ်ချင်တော့ပါဘူးတက်တူပန်းလည်းမပြိုးချင်တော့စိတ်ကိုလျှော့စားမှာကိုကြီးကျော်ရေဒီမှာကိုကြီးကျော်အကြီးဆုံးလေကိုကြီးကျော်မှမရှိရင်ကိုကြီးကျော်ညီညီမတွေအကုန်လုံးလမ်းမရောက်ပါမှာပေါ့ငါလည်းပြောမဲ့တာပြောတာပါကွာငါကောင်းတယ်မှာငါညီနဲ့ငါညီမတွေကိစ္စပဲရှိပါတယ်။တခက်တာကွာ။တဘိုးတန်းယုံကျွေးနေတဲ့နွားတော်မှာကို့ဘို့ကိုပြန်မကြည့်ဘူး။အဲသူတို့ကို့တယောက်တည်းကောင်းစားဖို့ဆိုတဲ့စိတ်ဓာတ်တွေကိုငါဘယ်လိုပြုပြင်ပြောင်းလဲပြရမလဲ။ဘယ်လိုမှမဖြစ်နဲ့ဒီတိုင်းလွတ်ထလိုက်။အချိန်တန်တပင်ကန်းဆိုတဲ့စကားတော်ရှိသေးတာပဲ။အချိန်ကစကားပြောသွားမှာပေါ့။အခုချိန်ကတော့ဒိုးကလေးများလို့လိမ့်သွားမလား။ရိုက်ခွဲမလား။ကျင်းစိန်မလား။ကံကြမ္မာလိုတိုင်းလိမ့်ညင်ရလိမ့်မယုံတော့ဒိုးဘုံကြီးကျော်ရေး Thank you.
ငယ်တွေဘာလဲနေငါနှခန်းနေယူထားလားယူပါဦးပြန်နေဆိုတာနှခန်းနေဘလို့နှခန်းနေဟဲ့ဘသူနှခန်းနေဖြစ်ဖြစ်ပေါ့နင်းနှခန်းနေဆိုတာနင်းရပ်ပုတ်တင်နေရအောင်မလားအော်မာကောင်းမလူပါတော့ငါလောက်လိုက်ရတော့နေလောက်ရလောက်ပြန်နေพี่เนี่ยฮะยาพี่เนี่ยมาดูแล้วโทษนะโทษนะโทษนะยาพี่เนี่ยยาพี่เนี่ยมาดูแล้วโทษนะโทษนะโทษนะยาพี่เนี่ยยาพี่เนี่ยมาดูแล้วโทษนะโทษนะโทษนะยาพี่เนี่ยยาพี่เนี่ยมาดูแล้วโทษนะโทษนะโทษนะยาพี่เนี่ยยาพี่เนี่ยมาดูแล้วโทษนะโทษนะโทษนะยาพี่เนี่ยยาพี่เนี่ยมาดูแล้วโทษนะโทษนะโทษนะยาพี่เนี่ยยาพี่เนี่ยมาดูแล้วโทษนะโทษนะโทษนะยาพี่เนี่ยยาพี่เนี่ยมาดูแล้วโทษนะโทษนะโทษนะยาพี่เนี่ยยาဒီမချင်းတော့အဲ့တော့ပြင်းနေရပေါင်းဝင်ချင်းဘယ်လိုသက်ဆိုင်မလဲ။ဟာပေါင်းဝင်ချင်းကတော့တဲ့တယ်။ဒီမချင်းကဆမခုံးနေတာကိုဟာဘယ်မသက်ပြေးကြ။ဟာလူလူဆုံးမှနေမဝင်မပါနဲ့။ဒီတို့တမီးတဲ့မူရတဲ့ဒီမတွေအဲ့တော့ပတ်နေ။နင်ဘေးပေါင်ရင်တို့လပ်တတ်လိုက်မယ်နားလဲလား။ဆိုရ။ဟောကိုရညီလေးသူကသူကဆိုင်ငါဝတာအဲ့ရရစပြောတိုက်လာတကအဲ့တော့ရောလာတောင်းတာဘူး။ဟာတကယ်ဘာဖြစ်သွားလဲ။အာတို့ဆိုပြတော့ဘူးကျော်ရပြင်ပဲဆိုတော့မတသိန်းခွဲလောက်ကြာပါဘူးကျော်ဟာမင်းလည်းကွာစိုက်ကပြင်တာတသိန်းခွဲကြာရလားကွာမင်းစိုက်ကဘာမျိုးစားမလို့လဲအာကျွန်တော်စိုက်ကခင်နန်းဗျအလက်ကြီးရှိတယ်ဟဲ့မင်းဘာစကားပြောတာလဲဟောမိုးရောင်ရောင်ရောင်ကဲမို့ကဲမို့ကိုကြီးကဘူးကျော်ကြီးစုခက်ကြရောင်တော့ကွာဘူးကျော်ရောင်ပြီးမယ်တဲ့ငါကြောင့်ကျော်လာခဲ့တာဟာငါရောင်ပြီးတော့အဲ့စိုက်ကငါစီးလာမှမဟုတ်လားကွာဟုတ်အဲ့စကားမပြောနဲ့လေဟိုအကိုရဲ့ကြီးညီညီမင်းငါစီးတာမှမဟုတ်ဘူးဆိုတာမင်းကသူ့သူ့ကြည့်ရသူ့ရောပေါ့ကွာဟိုကြည့်ရောဖားရပြီဆောင်းဆောင်းရွှေပါဘို့ဟာတာအဲ့ရောရရာကြည့်ရောအကိုကြီးဖားရတယ်ငါဆုံးမတဲ့အချိန်ကျတော့မင်းအကိုကြီးဖားမရဘူးလားဟမ်ဟိုအကိုရအကိုရွေးလေဟိုအကိုကြီးကအဲ့လိုအကိုကြီးညမှာနေပြီးတော့အခုကြိုပြလိုက်တဲ့ခါကျတော့အကိုကြီးညတော့တော့တော့ပါပါလားမင်းမသာပြောမင်းကသာသူငါရောက်ကြပြီလားမဟုတ်ဘူးဟုတ်လားโอเคครับเอาโซโซมาคุยต่อเปลี่ยนมาถึงไอ้เปลี่ยนมาตะมิ้วจตนาမျိုးสงเนี่ยกว่าแกเดี๋ยวนี่เราจะงาเปลี่ยนมาชิมมั้ยนี่รู้อ่ะเลยนี่รู้เว้ยนี่มานี่เหี่ยวสิวะยังไงก็ไม่เอาไม่ได้หรอกจริงๆก็ไม่ได้หรอกตัดๆๆไม่ได้อ่ะกูဘလောက်ကြီးစားဖို့တော့မယ်။ဘလို့လေးနေမှာလေးစားမှာ။ငါဆိုဘလောက်ကြီးလေးပါလဲဆိုတော့ဟာကိုလေးရောဟာဘယ်ရောလဲ။ဟိုမင်းကြီးအကြီးကျော်နေတော့ငါမအောင်။ငါ့ပြန်စောက်ယူမြအောင်မင်းလေလား။ဘက်ပေါ်မြအောင်မင်းလေလား။ဒီလိုတွေ့အောင်မယ်တွေ့အောင်မယ်။နင်ရလေးဖြစ်လိုက်အသေးအံဂဲမန်ကြီးပဲ။ဂဲမန်လာတာမဟုတ်ဘူးစိုင်ငယ်မောက်လာတာ။တကယ်ဆိုနင်အသက်ပါပါသွားတင်တာတိလား။ဟုတ်မန်အာနင်းစီလာစိတ်ချမ်းသာမလားဆိုပြီးတော့လာတာနော်တခါအသက်ထွက်ကမလို့ဖြစ်နေပြီဟုတ်တယ်နင်ကလိမ့်လိမ့်မာနေပေါ့ဟာငါလိမ့်ပါတယ်မလိမ့်ပါတော့ဟိုကလေးတွေအဲ့လမ်းပေါ်တက်ပြီးတော့တက်ဆော့တာငါတို့ကိုရှောင်လို့အခုလိုဖြစ်တာနင်ပြောလိုက်စင်ကြေးကြီးပဲဟာဘာလဲဘာလဲဒီပါတယ်ဟာဘာလဲဘာလဲဒီပါတယ်ဟာဘာလဲဘာလဲဒီပါတယ်ဟာဘာလဲဘာလဲလေချေပြက်ပြက်ပြီးညာချင်းတဲ့ကံကဘာတဲ့အောင်ပဲကြောကြောသွားတယ်။ဟာဘုမေဒီဘာလို့ပြောနေလဲ။ကျွန်တော်ခင်ဗျာကဂူးရှုဖို့ပြောနေမှာ။ဘုဆန်ချီဦးလို့ပြောပါဗျာ။ငါချက်တူတူနဲ့တသိန်းဝင်တော့။ဘုဆန်ချီဦးဆိုဒီရောက်သတိရပြီ။ပြောဘာကိစ္စဖြစ်ပြန်ပြီ။ကျွန်တော်ညီအငယ်ကောင်ဗျာစုပဲစုပဲသူများဆိုင်ကခွာစီလို့မှဝင်တိုက်လို့သတိဝဲယူရမယ်တဲ့။ညီရင်းညီမတွေအတွက်လည်းစဉ်းစားမနေပါနဲ့။ကို့အတွက်လည်းစဉ်းစားအောင်။ဟာရကျွန်တော်တော့မလို့မပိန်သေးချင်အဆင်ပြေတယ်။ဟဲ့မားရီလာပြောနေရလဲဘာစကားယူလဲအမုတ်လေမပိန်သေးချင်ကျွန်တော်ပတ်စံချီးလို့ရတယ်အစီအပြေတော့ပြောတာလေကြည်သူ့အသိရဲမှာလေပတ်စံချီးဖို့လောက်ပဲရှိတယ်ကဲပဲစိတ်ညစ်တယ်မင်းတို့လေပတ်စံချီးကြအောင်လေဗျာချီးဩော်ဆော့ဆော့ကိုဒီဝဲပြို့ဖို့လေအာတို့ကတာကီးပြီးတာမှမရဘူးဖြည်းဖြည်းလို့ပါဟာနေရာလေးပါပြီးတော့ကြည့်ပါဟာဆော့လိုက်ကြဟာဟာမားလေးဖြည်းဖြည်းလို့နေရာပဲဟဲ့နေရာလေနည်းနည်းအောင်နားမှာပေါ့ရှောင်တက်ပြီးအသိကိုမရှိဟာတတိရှိရတဲ့နားနဲ့ဘာမှမဆိုင်ဘူးနော်ဟုတ်ကူရထားပါရဲ့ဟဲ့ဘဘတန်ရရငါဒီမောင်ဒီမောင်ဘာမှငါ့ကိုယူတနာနေစရာမလိုတနာကျန်တာငါ့ကိုတနာသူကဲ
ha gu jo ui jiu la ma so ti lo ma la bi jiu sa a pu la ma byo ne me we sha sai ge twa dai ko yo daung ni me ma lo lo ne ko yi be shin be lai bo ko ye ko ye ba kwa mho hou le ko ye nyi le ma ma shin nai ne kai sa be ko yi khu ma shin le nau shin ya ma o ha kong wo ma be lu le ko yi ne a sin ji ge de ma e ဘာအေးလဲခင်ဗျာတမျိုးအော်ငွေကြေးကိစ္စပြောတာလေရှင်မခွန်းကပပိန်ခွဲဆိုဟုတ်ဟုတ်ရော့နောက်မှအတူရောအရင်ရောပေးဒီငွေကိစ္စကိုပြောတယ်ကြီးစုပါကဲလာပြန်မင်းရကိုကြီးပြန်နေလေပြီးမှရေးလိုက်ခင်ဗျာမင်းလာဆိုလာခဲ့လိုက်လာဟုတ်ပြန်ရကိုကြီးတဖက်တကြိုင်ဟာမင်းလို့ဟုတ်လေကိုကြီးကိုကြီးခုတော့ခဏခဏငွေသွားချင်တော့ပြန်မှန်းပါလေကွာအဲ့တော့အမြင်တန်းနဲ့တန်ရုံးစင်လည်းဖြည့်ပြီးတော့ကိုကြီးကိုကြီးအပေါင်းဆုံးဖြစ်ထိုးရလိုက်ပြီဒါဆိုကိုကြီးပြန်မှန်းသမျှလည်းရှင်လာတော့ပါဟုတ်တယ်ဆုခဲ့ညငါသူ့ညီမချိန်ရပါဘူးညဟုတ်အဲ့ဒါညီလေးစော်လေးကိုကြီးဟာဟာကိုကြီးတော်လူအကုန်မျိုးရတယ်ရှားပါလေဟဲ့ညီလေးညီမလေးရတယ်လေစိုးလိုက်တာပြောမနေနဲ့တော့ဟောဟိုကောင်ဘတ်တာအဘထက်သားလို့များအဲ့ဘတ်တာဆိုရဲနာမည်ပေးထားမှမသိစိုးလိုက်တာတက်တက်ကိုလန်းလို့စူးခဲတဲ့သူ့စူးနဲ့လေပောက်ပြီးကြံကြံမကြံသူ့စူးနဲ့ညှိပြီးပါပေါ်တာဟာကြီးပဲကိုညီမနဲ့ရညီမသာပြောတယ်မျက်နှာချင်းတော့မဆိုင်နိုင်ဘူးရမ်းယူဖြစ်နေရပဲဒီလောက်ဗယံမာရနိုင်တဲ့မိသားစုဒုက္ခခံမှုအတွက်ကိုကြီးကျော်မှာဝွေကျွေးပါလာလို့ဒီမှာဗောမတ်ပင်ရဲ့ဝိကျွေးတယ်လို့ပြောလို့မရဘူးပေါ့ဟဲ့သူကအကိုကြီးအဖရာဆိုတော့လေအဖနေရောအမိနေရောသူပဲယူထားရဆိုတော့ဝိကျွေးလို့လည်းပြောလို့မရဘူးပေါ့ဟဲ့ဒါမတ်ပိန်ထင်တာ哦ကျွန်တော်ကတော့လေကိုကြီးကျော်နာမည်ပေးထားတယ်ဗျာဒိုးကိုကြီးကျော်ဆိုပြီးနာမည်ပေးထားတယ်ဟမ်ဘာလဲဒိုးကိုကြီးအဘာမလဲကိုကြီးကျော်ဘောကဒိုးနဲ့ဘာထူးသေးလို့ညီတွေလှိမ့်နေမြလှိမ့်သွားလိုက်ညီမတွေလှိမ့်နေမြလှိမ့်သွားလိုက်နေလှိမ့်ညင်းလိုက်လှိမ့်နေရတယ်ဘောကလေအားကြောင့်ဒိုးကိုကြီးကျော်လို့ပေးထားတာအေးဟုတ်တယ်နော်မပိဟိုလေမပိပြောတယ်မဟုတ်လားကိုကြီးကျော်ကဟိုအကိုကြီးတော့အဖရာတဲ့သူ့မှာအမိအရာလေးနည်းနည်းကြံနေရအဲ့ဒါမပိနေနဲ့အမိအရာလေးလုပ်လိုက်ပါလားတက်တူညာငါလေအတိုးတောင်းဖို့ပဲလားအခုအတိုးအရင်ဆက်တော့နေငါ့ကိုရောက်ခါမဟုတ်လေမပိရလေဟိုကျွန်တော်ကမပိပြောတယ်လို့ပဲဒီအမိတော်တော်နင်းပစက်ရထားမဟုတ်ဒိုးရက်သွားအောင်လို့ပါဒိုးလေးရက်သွားအောင်လို့ရေးမယ်ရေးမယ်ဩမပိရဟင်နေချင်းညာချင်းကိုအမိအရာဖမ်းတော့မဲ့သဘောပေါ့မပြောနဲ့ဆိုရင်မပိမဟုတ်လေအမိအရာဖမ်းလိုက်ပါဘယ်စင်းလဲ1000နဲ့ဘယ်တော့ဝင်ပြီဟိုပါလေဒီတော့1000ခွဲသွင်းပြီဆိုတော့1000ခွဲကျန်ပြန်ပြီးအောင်ဟုတ်တယ်ဟုတ်ပြီ1000ခွဲရှိအောင်အဲ့ငါပြောမယ်ကျန်ဘလူးရဲတော့ထိုက်ယူသွားပြီလေရှင်ကတော့အကုန်လုံးရှိပြီပို့ဒီမှာဒီလေးတစ်ခုရှိရအဲ့ဆိုင်ရှိလို့ဟိုယူကြည့်အောင်ဘယ်လောက်လဲလူရသေးလားလူများသေးတယ်ဒါမှရှင်းပြီးလိုက်ကုန်တော့ဟုတ်လားဒီတစ်ခေါက်မကြည့်တော့ဘူးဘာဖြစ်လို့အခုတို့ဘယ်ညံ့နေလဲကိုယ်ရှိပဲဆိုတော့တုံးလို့မရဘူးဟမ်တော့ကြော်လင်းထုံးတို့ဇော်ကြီးတို့ပဲလေဆိုလို့ရှင်အဖြုံးနေတာအများကြီးပဲသူကလည်း CDD နဲ့ဆွဲလို့မကောင်းဘူးမင်းကလည်းမင်းနဲ့မတည့်တဲ့လူကြိုင်တစ်ခုမှမကောင်းတယ်မပြောဘူးကိုလက်ကလည်းဗျာအလောက်မဖြစ်လို့မဖြစ်ဘူးလို့ပြောတဲ့ကိစ္စကိုဟင်းဇော်ကြီးတို့ကြော်လင်းထုံးတို့မင်းနဲ့မတည့်ဘူးမလားမတည့်တာမတည့်ဘူးလေဒါပေမဲ့သူတို့ပဲမတုံးလို့မရတုံးလို့ရတဲ့လူစီကြော်ဆွေးချက်ပဲလေကောင်းဒီကောင်နဲ့ခိုးခိုးရောက်တာအများကြီးပဲနော်သူလည်းကြီးကပဲခိုးခိုးရောက်တယ်မင်းတို့ကျူးရှင်းလာတာဗျကျူးရှင်းလာတာဘယ်လောက်တုံးမောင်လေးကိုရဟမ်ကျူးရှင်းလာကတမျိုးကျောင်းလာကတမျိုးပတ်စံကုံလာဟုတ်နော်ကုံလာပြုနေအောင်လို့လောက်ကြဟေးဟုတ်ပြီလားအမကကိုရဲ့ငါလေးပညာတော်တွေကိုပြောလို့ရတယ်မလို့ပါဘူးနော်ညီတို့တွေပညာရေးမှာညီတို့ထိုးယူပြီးကိုဘကူရက်တည်နိုင်တယ်ဆိုပေမဲ့ငါဝမ်းသာတယ်နော်ငါကုံလာပြုနေပြီမနေ့လိမ့်ပါပါလေဟုတ်ပါဘူးဒီမှာလေးလိမ့်ပါပါဆိုတော့ကျန်တဲ့လူကလိုဝိုက်ကြည့်ဟောဘဒုဆိုင်တူလဲငကောင်ကိုက်ဟဲ့စကားကိုပြည်လျာပြည်လျာကြောင်ပြောမယ်စိတ်မူရောညီတို့နေပါတကယ်မလို့ဘူးကဲပုံပါလားမတို့လိုက်ဖို့ပဲဟုတ်ရတယ်ညီမလေးပြန်ဆိုသွားလဲရတာဟောဟဲ့ဒီကိစ္စကလည်းကောင်းလေးပြည့်လွယ်တာမဟုတ်ဘူးနော်တို့ကြပညာရှာရဲ့နဲ့ကျင်ရတွေ့နေမှာသူပြောနေညီမလေးတို့ကလည်းတရားပြန်သွားနေကြပါဦးကဲသွားလိုက်ရတယ်သွားသွားရော့ရော့ရော့ခွေညီမလေးတွေ့ပါဘာတွေ့ဟောကိုရရလဲရွှေတာဆိုပဲတက္ကသိုလ်ကျောင်းလေးခွန်းတော့ညီမလေးနဲ့အင်ကြီးသိစိတ်တက်ကိုပြင်နေကျောင်းတက်ရှင်ဟောဟောညီမလေးကျောင်းတက်တာနောက်လာတော့လူသေးလို့ဆိုဘာလို့ချူတောင်းညံတာဟဲ့နောက်လာရောက်တော့ပေးမယ်ဟုတ်ပြီကဲတော့ဘိုးရယ်ညီမလေးတော့ဟေး
ပါပါမဟုတ်ပါဘူးစစ်လို့ခေါ်ကြည့်တာမခေါ်ကြည့်နဲ့မင်းစိုးစိုးမင်းကြောင့်ငါပတ်ဆံနေကိုယ်ပေါင်းများပြီဘာအတွက်မှတောင်းနဲ့လာမလို့နဲ့တဘောပါဟုတ်မင်းကဆင်းနေကြည့်ပါဟုတ်ကိုကြီးပါလေဟိုလေကျွန်တော်ရွှေလီဘက်တက်ပြီးတော့ရောင်းဝယ်လုပ်ချင်လို့ကျွန်တော်ပတ်ဆံလိုက်ထုတ်ပေးပါလားကိုကြီးမင်းကရွှေလီဘက်တက်ပြီးတော့အရောင်းဝယ်လုပ်ချင်လို့ဟာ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 ဘာရောင်းဝယ်များလုပ်မလို့ โอ้เลยโอ้อวิสาโรสะเป็ดซีโรเฮ้กูยังงวยทุบไปไล่มั้ยส่วนนี้ตะเองซาลงกูเจอเราตอกแต่ลุกจุยไล่มั้ยกูเจอเราตอกแต่ลุกจุยไล่มั้ยฮะชายาดาเนี่ยตัวเราใบ้ปิดนี่ตะเกียวเปล่าตะเกียวเปล่าบ่กูยากูอยู่เจอนานๆนี่นี่สิจินนี่เจอเราตอกแต่ลุกยวยจินล่ะกูยายุ่งนี่แหละยุ่งนี่แหละโหยุ่งยากละอ๋อกูง่าสิอ่ะโคด่าเลยปะสันนี่เปลี่ยนไปไม่รู้ละกองโตฮะไปไปโคไม่รู้ล่ะอ่าไปซะมาไม่รู้อกูบ่ากูไปไล่มั้
လူတွေလာကြတယ်ဟာငါနောက်စီမှာမျက်လုံးပါတယ်နော်သဘောပေါက်ကောင်းပြီကောင်းပြီဟွကောင်းပြီတိုင်းခွဲကိုနေကိုရလို့တော့တတော်ခွဲအဲကျော်စုပြရတာဒါပဲဟေးသူလေသူလေသူလေရောကိုကြီးပြကိုကြီးပြောနော်ဗျာအလုံးငါတတ်ရပါလေဟေးကိုကြီးပြောနော်ဗျာကျွန်တော်ကလေးတတ်ပါလေလို့ဟဲ့လာလိုက်လားဟာနည်းနည်းပါလက်စိတ်ပဲကုန်နေသေးတာပါဒီမှာနောက်တစ်ပိုင်းအတွက်အမြင်ရှိတော့လို့ဂျူလီလည်းမစားရကြဘူးဂျူလီနည်းနည်းလာတာဟဲ့ဟောဂျူလီကရောဘေးကြောဒီတုံဟူးချိုးကိုပြောတာလေဒီချိုးကိုပြောတာဒီကလည်းတုံဟူးချိုးပြောတာပဲဟဲ့နည်းနည်းပါတုံဟူးလေးပါလေထည့်ပြောဦးလေဗျာဩမင်းကဂျူးလည်းပေးရသေးတယ်ဂျူးလည်းဟိုခွာပြောင်းတာဘုံသေးခွာကိုကွာတော့ခွာသွားပြီဘေးကြောဟမ်အမရဗျာလောက်ကြီးညီမတွေပုံများနေတာကိုယ်တိုင်ခွာသလားနေမသူတို့ခိုင်းပါလားဟဲ့အလုတ်တွေတလောက်ညပိုင်းအိတ်ချင်ရောရှိသေးလားဟာမင်းရတယ်ကွာမအိတ်မနေအသက်ရှင်တဲ့နော်အိတ်တဲ့လူကသေးတဲ့လူကလူပဲကွာမင်းမသေးမချင်းမလားအသက်မရှိပဲအခက်ပွေနေဦးမယ်နော်ဘိုးကြီးကျော်ဘောကတော့အဖေါ်လေးပါလေရှားပါလားဗျာဟာဟာတက်လူကနောက်ခက်ငါအပူမရှားပြရသေးနဲ့ငါအညီကြီးငါညီမတွေကိုကြီးဒီဘွားတွေငါတီအောင်ဆက်ဆက်ဆက်နော်ကြည့်လဲဆောင်းနော်နောက်ကကြောတက်သွားလို့ highway လမ်းပေါ်မှာတယောက်တစ်ခွေးကိုင်နေအောင်မယ်ကြီးလာမရှိပါဘွာအဲ့တော့စိတ်ပရီးနဲ့ရေကြီးခိုးလိုက်တာဒုတာဒုตาดูดอบาเนี่ยไอ้เหี้ยตะมาปะสักกะพยาธิกาပြောနေလေရှင်လင်းရန်ထောင်ထွက်မင်းငွေဆောင်နေရဲ့တဲ့အန်တီလေးနဲ့ကိုကြီးကျော်เนี่ยဘယ်တော့လာမင်းငွေဆောင်နေဟဲ့ခက်ကလေးပြောမယ်စကားလားဟမ်မလို့တော့နားရှက်เสียရပြီဘာပြောနေอ่ะဒီမှာဘယ်တော့မှအိမ်အောင်မပြုတော့ဘူးငါပြူမလေးစောက်စောက်ဘူးတဲလို့အပြုတ်ကြီးလို့တော့မှာဟမ်အဲ့ဆိုရင်ကိုကြီးကျော်တနာပါတယ်เนาะပြုတ်လေဟုတ်တယ်လေသူညီညီမလေးပြဿနာဖြစ်တာအတိုးယူပြဿနာလာချီးနေရတာဒီတော့တော့အရင်ကြည့်ပဲမထင်တော့ပါဘူးဟုတ်တော့ဘာလဲဘာလဲအတိုးဆိုမှတတိယရယ်ညနေကျလို့ရှိရင်အတိုးတွေလည်းကောက်အောင်အိမ်မှာနေပေးဦးအခုသွားရချင်းရင်သွားချိန်ပါဦးဘာဦးမရှိရင်ဟိုဘက်ကပန်းကြီးကိုကြည့်ကြည့်ဘယ်လေ sorry မလေးဒီလောက်လှပါတဲ့ကိုလုံးလေးအောင်မမြင်ဘူးဆိုတော့လေမျိုးလုံးမှာတိမ်ဆွဲနေနေတော့ဆေးုံပြတ်ကြည့်အောင်ပြတ်ပြန်လာဟိုဒီနေ့ကအတိုးတောင်းရမယ်နေလေအတိုးတွေလိုက်တောင်းတာပေါ့ကျွန်တော်ကအဆင်မပြေသေးဘူးဟိုနောက်မှကျွန်တော်အတိုးပေါ်မှာအတိုးဆင်ပြီးဟိုယူလိုက်နော်သူကတောင်းနေလို့လေမလေးတိတ်တဲ့စင်းဆန်တာပဲနော်ဟိုကျွန်တော်တောင်းမှဆိုဂျိုးပြီးကန်လာတာဂျိုးကန်မနေနဲ့စောင့်မယ်စိတ်ရှိရှိနဲ့ဟိုစောင့်အောင်မှာခင်ဟိုလေဟိုဆန်းဆန်းနိုင်မို့လေရက်ကစိတ်ရှိရှိနဲ့စောင့်မယ်လို့ပြောတာဟုတ်တယ်တကယ်ပဲကောင်းလို့လေဟောကျွန်တော်ညီလေးဟောတူဘူးလိုက်ဖို့တာအခုလူရောပတ်ဆောင်ပြန်ပေါ်မလားလို့တောင်းမယ်နင်းလေဟိုမိလေးလိုက်ရပါမယ်လေအချင်းနေရတယ်ဟိုပိမင်းရဲ့ဟိုအရန်လှပနေခန္ဓာကိုယ်လေးပြက်သွားလိမ့်မယ်ကြောက်တော့ရှာတာအရန်ပြုတ်တတ်တာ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 ဟောပြာမဝင်ဘူးဘက်တူရင်ပုံမထားအလူသွားတဲ့မြေကြီးစီပြီးခွာနဲ့ပေါက်ပလိုက်မှာကိုရီပြောနေပါနဲ့ကိုလက်ရနော်ညီကိုရင်းဆိုပြီးရှော့ပေးဖို့လုံးဝစိတ်ကူးမရှိဘူးနော်နိုင်တော့တော့ဆွဲရုပ်စားပလိုက်မှာဗျာဟွဟာကိုလက်ဘာစရိမ်ရ
ไปเมียเนี่ยล่ะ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 ไป
ตัวตัวตาจินัยหน่านี่กูตัวปิ๊สุกูช่องนี้เนี่ยสิโหลเนี่ยอยู่อะอะมาปูอยู่จะเจ็ดติอยู่สิล่ะตัวตัวตะบาวได้หน่าเนี่ยกาวอะล่ะสรแล้วเมียนตีเมียดามาหมดอ่ะเออไอ้โหลเว้ยเมนคลีเนี่ยอะล่ะสรแป้งคลีตัวโหลอะล่ะเลยจุยจาไปเมียไม่ค่าแกมาคู่สมัยดิสิโหลเลยอ๋อแม่นี่ซ้ํามาเนี่ยเบ้กาวมาเลอะล่ะเอาคันซะเนี่ยดีๆกาวมาเลอะล่ะดิอ๋อ กูก็จะไปเลยอ่ะเฮ้กูอีจอกระโดดจริงๆเราเรามองลงมาดิไตมีพี่แล้วช่วยในสารเนี่ยเวลาละกูอีจอเลยอะโดเวงาแลมิรุมองลงมา4รอบส่งนูเปล่าเสียอีสิไทมไทลงไม่ผิดดีกูเลยกูอีจอกระโดดออกเปล่าเกลอะ
ငါမင်းတို့ပြောရစီရ။အေး။လာလာ။ခေါ်ကြပါလား။ဒီပစ္စည်းပဲမလိုပါဘူးကွာ။ဘာညီနေရတော့ရူရူကတော့လည်းကြီးရရပါလေ။မဟုတ်သေးဘူးလေကိုကြီး။ကိုကြီးပေါ်မှာညီတို့ကာယံကဝစီကမနှောပြန်နဲ့ပြန်မပြရရှိနေခွင့်ရပါလို့တောင်းမယ်နဲ့ပြောပါမယ်။ဟုတ်ပါတယ်။အေးကျတော့ဘယ်လိုပါလဲကွာ။ဘယ်လိုပါလဲ။တော့ကိုင်းမှလူကြီးကအမနဲ့မကင်းကြပါဘူး။မားတော့မားမမသိတဲ့သူကတကယ်ကြူပါငါညီကြီးငါညီမကြီးမလိမ္မာတာတွဲလို့လူမိုက်တွေမဟုတ်ဘူးဘာပြောမကွာငါညီကြီးငါညီမကြီးသူ့ကြောင့်ထက်နေပြီသူ့ကြောင့်လူကောင်းလေးကဖြစ်စီနေတာမှန်ပဲစူးစားပါမယ်ကိုကြီးသူ့ရမှာကေမနုလီယာနဲ့နှချင်းနိုင်တယ်ခံပြီးကိုကြီးနံပါတ်အဲ့တော့အလေးပါထားလိုက်ရော့အဲမင်းတို့တူးချင်းဟောမင်းတို့အမိတွေကဘူးပြောပြတာအကြီးဆုံးပါတာမင်းရစပြောတစ်ဘောကူရဟုတ်ပြီသူကပြောရကူပါစားပါလို့ဟုတ်ပြီအလက်မပြောဒီမလေးတော့ကားငယ်နေမင်းနဲ့ဟုတ်ပြီငယ်မပြောသားငါကူအေးမင်းတို့လေးယောက်စလုံးပြောတာမှန်တယ်ကိုကြီးပြလိုက်တာတော့တစ်ပဲကွာဒါမဲ့မင်းတို့အမြင်နဲ့မင်းတို့ပြောကြတာကိုလူတိုင်းမှာကိုယ်ပိုင်အမြင်နဲ့ဆုံးဖြတ်နိုင်တဲ့အင်အားဆိုတာရှိရတယ်သူများတိုက်တွန်းလို့သူများကြောက်တွန်းလို့ဘယ်တော့မှမတူဘူးနဲ့အဲ့တော့မှန်တယ်ထင်ဆက်တာလို့ကိုယ်ပိုင်ဆုံးဖြတ်ကြရတကယ်အမှန်တရားပဲကဲဘယ်လိုပါပြောဟဲ့လားကိုကြီးပါလေဒီလိုငငယ်ကလူကြီးမိသားတွေကတော့လို့ရှိရင်လူကြီးမိသားတွေဆုပ်ပေးတယ်အာဘုရားရှင်လေးပါလေ။ဘေးရောပါဘွာ။ငါညီငါညီမကြီး။ဒီနေ့ဒီချင်းအစပြီ။လူရင်းစန္ဒနဲ့တလုံးတဝါကြီးပြေးကြပါလေကွာ။ဟုတ်လား။ပြေးရစင်းနဲ့ပြေးပါစေကိုကြီး။ဒီလေးကိုကြာ။ဘာ။ကိုကြီး။ဒီကျွန်တော်ငငယ်တော့ကလူကြီးမိသားတွေကိုကြောက်ရဲ့။လူကြီးမိသားတွေကဘိုးဘိုးတွေပါလေပေးတယ်လေကိုကြီးရတယ်။အာငါကြီးငါညီမကြီးဒီမကြော့လေကိုကြီးအများနဲ့မုံမူးပြေးနေကြမလားဟုတ်တယ်လေကိုကြီးရလေအခုဟာရွှေလေတိသွားမှာဆိုတော့လမ်းစီကအများကြီးကုန်မှာကိုကြီးဟုတ်တယ်ကိုကြီးရဒီမှာလေးလက်ရွှေလာဆိုတက်ကလို့တက်ရတော့မှာအင်းကြီးဘုန်းနဲ့စအောင်ဖိုးရလို့ပဲနေကြီးပဲဝဲနာပဲခါမှငါမွဲရနေကြကြီးပဲငါဝင့်နေရတယ်ကိုညီမလေးလက်အင်းကြီးအစ်ဝဲကျင်တာညီမလေးကိုမဖိုးပေးလေစုခဲ့တော့ညကိုငါညီကဘာမတောင်းတော့ဘူးမတောင်းတော့ပါကိုကြီးကိုကြီးမာညီလေးရှုပ်သမျှကိုလိုက်ရှင်းရတာနဲ့လိုက်ယော်ရတာနဲ့ကိုကြီးညီလေးတနာလာပါကိုကြီးဟိုကိုကြီးပေးထားတဲ့ဒီပစောက်လေးကိုပဲသင်္ကန်းစာဖြည့်ယူပြီးတော့ညီလေးရှေ့လျှောက်ကြိုးစားပါမယ်ကိုကြီးဒီကောင်းပါလေကောင်းပါလေကောင်းပါပြန်ငန်းညီငန်းညီမတွေစင်ပြီးအောင်ကိုကြီးလှုပ်ပြီးပါကိုတောင်းကြည်စီရဟုတ်ပြီလားကဲလှုပ်ရရှေ့သွားလှုပ်ရOh, my God.
我不要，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 我不
ดามิ้วจะละแน่เลยบ่นี่หละละน่ะบ่ฮ่าจีซันดีเนี่ยงาตูมางเหงื่อตูอ่ะอย่างช่ออย่างหน่านี่บ่ล่ะอุตตุยาเหมี่ยวเปาะเนี่ยมันตูมางเหงื่อตูอ่ะหน่าเปาะสิ้นซูบ่อุมันเลซี้ซูแล้วบ่มาบ่ผิดบ่อุตตุยาเหงื่อตูตะเกช่อตะเกหล่าลุเปาะนี่ล่ะแก่ดาเนี่ยดีนี่จุชิมาตอกล่ะไปล่ะกูล่ะพี่มาตอมานั่นน่ะอุตตุยาดีมาเตียวซ้อนนี่ล่ะดาบ่งาตูเยอุตตุยาดีมาเตียวแท้นี่ล่ะหึมาเปี้ยงล่ะเปี้ยนน่
ဟိုလေဦးတက်သူရဲ့ချစ်သူတွေ့လို့ရှိရင်ပေးဖို့ဆိုပြီးမိကပ်ဘူးတွေနှခမ်းတွေဘူးတွေတော့ဝယ်စုထားတာနော်။ငယ်တွေကဘာပေးမှာလဲ။ဟာငယ်တွေလည်းပေးမှာပေါ့ဦးတက်သူရဲ့ချစ်သူရအောင်လုပ်ပေးအဲ့ဆိုငယ်တွေလိုချင်တာအကုန်ပေးမယ်။ဟမ်မရဘူးဦးတက်သူဝယ်ထားတာအခုငယ်တွေကိုပေးရမှာ။မလုပ်ပါနဲ့ငယ်တွေရဲ့ဒါလေးကတော့ဦးတက်သူရဲ့ချစ်သူကိုပေးဖို့ဆိုပြီးရည်စူးထားတာ။ဟာမရဘူးငယ်တွေကိုပေးရမယ်လို့ပြော။ကဲဆိုးလိုက်တာကလေးလေး။ကဲအဲ့လောက်တော့ကြီးရင်မိကပ်ဘူးတွေနှခမ်းတွေအိမ်ကန်းထဲမှာရှိတယ်လာလိုက်ခဲ့။တူရဲ့တူရဲ့ဒီကလာတယ်ဟာကျစ်စင်းကျမ်းလာတဲ့ဗန်နီလာကူအကိုရဲ့ဟာဟောဦးတက်တူရလေဘူးမိမလိုချင်လို့ရဲ့အာငယ်ရင်းဆရာမကိုပြောပြလိုက်မှာနော်ကိုကြီးဒီရတော့ဒီကောင်နေဦးညာရက်တော့နေဦးစားညီဆရာမကိုသွားပြောဟိုကကျိန်လုံးသူစော်ဘလော်တီးလိုက်မယ်ကဲတော့ကျူရှင်းသွားမလားကဲသွားပြောအောင်မယ်ဟာကိုကြီးကျော်ဟေးကိုကြီးကျော်မျက်နှာဒီနေ့လမ်းလာပြီလားအဲ့ဒါပြောမလို့ပူရထားတဲ့မျက်နှာနဲ့တောင်းပို့ပြီးတော့ချိုးစိတ်နေသေးတယ်အဲ့ဒါပြောမလို့ပြောစမ်းပြောစမ်းပြောစမ်းမနေ့ကငါညီညီမလေးငါ့ကိုဒီလက်ဆောင်ပစ္စည်းအတော့ကြီးနေငါ့ကိုဝိုင်းကတော့တာဟေးငါရင်ထဲမှာကွာဘလုံးကြီးဖြစ်သွားမှမသိဘူးအဲ့ဒါပေါ့ပထနာပီတိခွန့်စီထီးတယ်ဆိုတာအခုကိုကြီးကျော်ပီတိတွေစားလာတာဒါနဲ့ကိုကြီးကျော်ကိုကြီးကျော်ညီမတွေကတော့တွေကတော့ကံပစ္စည်းတွေကနေနန္ဒဘာဘာတန်လို့ရှင်လေတက်တူတယ်နန္ဒဘာဘာဗျာစွန့်ချဲခဲ့ပါအောင်စွန့်ချဲခဲ့ပါအောင်ကတော့ကံပစ္စည်းရဟုတ်တယ်လက်ဆောင်လူတွေရလက်ဆောင်လူတွေရပါလေဟေးဟာအမအရည်ပြီးတော့ဟာဒီဒါလေးရပြန်ပေးဟာအဲ့ငါညီညီမလေးငါကတော့ဟာလက်ဆောင်လက်ဆောင်ဟာအုံးမလေးအကိုညီညီမလေးကကတော့တာတယ်ချိုလိမ့်နဲ့ပီချီပီချီနဲ့သူတို့အကိုကမြန်တငယ်ပြန်နေပြီလို့ထင်နေကြလားမသိဘူးဖြစ်နိုင်ပါလေဖြစ်နိုင်ပါလေတတူမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးကျတော့ကောင်းပါကွာဒီလိုအိမ်ရှိမှမျိုးကြရလို့ကံကောင်းနေထင်တာပဲလာပါငါလည်းပို့ပြမယ်ရပါတယ်ဟာငါပတ်တာငါလမ်းလျှောက်သွားမယ်လမ်းလျှောက်သွားတာလေကျဲမကြီးနဲ့ညီညွတ်တယ်လာပါဟာဈေးအဝေးကြီးဟာပတ်စံမတော်ပါကွာနေ့လိုက်ပို့ပြရမယ်ပို့ပြရမယ်ဟာရပါတယ်ဟာငါပတ်တာငါလမ်းလျှောက်သွားမယ်ဩနေ့ကူစုခဲ့မှာထားတယ်ဟာသူညီမလည်းငါညီမလည်းသဘောထားတဲ့ဆောင်းလျှောက်ရမယ်တဲ့အဲ့ဒါမှသူငချင်းကောင်းပြီးသားတယ်တဲ့လာပါလာပါနေ့ကူတင်ငါ့အပြစ်တင်နေပါဦးမယ်လာလာလာတက်တက်တက်
ก็เลยสรอกอาจารย์ก็ตัดไปอะไรสุเลยนิสัยมาที่โรงเรียนเราหาจิเจ็บอยู่เว้ยแกนะนี่ตัวเราหาพาไว้แกอ่ะไม่มาเลยฮะสั่งก็มาเลยอะไรเนี่ยชื่อดาสิซองแดนนี่บ่ชื่อดาสิซองแดนนี่ล่ะเนี่ยบ่พูดว่าเนี่ยฮะงาเลยมาจ้างกันชั้นตาเรามาอะไรก็อย่างนี้กูก็ชื่อดาสิซองไล่บ่ฮะบ่ใช่หรอกแหละซื้อได้อีเสียได้ก็ได้เนี่ยเดี๋ยวมึงอยู่เอาโหลเทเลียมาไอ้ชิมาเนี่ยตาวันไม่ดี เดี๋ยวเราไปดูกันเล่นอะไรเราโกยจ่อเลยดีเดี๋ยวมาโกยจ่อเปล่าเราต้องเทอะไรไม่ดีไอ้กองเนาะไอ้ลาบิโอเนี่ยฮึมาเลย มอสิจัวเบนี่แม่มดิฉันคันน่ะเนี่ยเตบมาแล้วตุ๊ดๆปูเนี่ยล่ะนี่โกยจัวเลยปะสันชี้เจ๋งมันง้าวตริยาล่ะเฮ้อ๋อเนี่ยอเมียนตริยาวอ๋อฉันก็กุญีไปมั้ยโหตะคู่แล้วสิเนี่ยฉันก็เลยตะคู่เปลี่ยนจูซาไปอ่ะเนาะมาไปฮะบาจูซาไปอ่ะดีๆโหลเลยมาไปหัวบาเลยม้องเลยน้ำมาเลยม้องเลยกูเลยอกูไม่มาตูมาไม่ยีไม่ยีดอกอ๋อบาเลย รู้อยู่เปล่าจ๊ะมาบะเนี่ยหมูนี่ลาซะเปียเนี่ยดีๆๆรู้มาบะเนี่ยโหอะไรปั๊นๆเป้มาพี่รออะเป้กลายตะขွက်เลยเนี่ยหิ้นฉะรู้ไม่เอาเพียงรู้อะมาไปจ่อไปตอไปฉะไปบาลูเปล่าจังอ๋อมางาตู่มาโหเมียงาเนี่ยอ่องตัวไข่เนี่ยบ่เลยฮะล่ะเฮ้ยๆๆอืมทําไมเปล่ามาพี่รอมาบะเนี่ยปั๊นๆฉันก็ตะผัดตะใจเนี่ยจาวีเปียอ๋อถ้าซะงาเปล่าเสียหลูๆล่ะบ่ๆๆบ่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 ๆ ไม่เห็นที่ป้องเนี่ยเที่ยวทันจริงอ่ะป้องจริงๆนะกูแล้วนั่นน่ะมันสนุกลงแล้วนะกูอ่ะไปดูดูดูตัวลุลุนี่ป่ะกูเจอแห่แห่บาพี่เนี่ยอะไรลุนึงอ่ะมีเนี่ยแห่เนี่ยแค่นี้อ้าตัวอีกล่ะบาพี่แล้วเนี่ย ไม่เอาเปียดนาดูไม่เอาเดี๋ยวเขาเอาซื้อยิงครับงาเล่นไม่เอาเปียวเบี้ยนี่อาซาชามามากูไม่ตีหรอกบอกกูอ่ะ
တက်တူမင်းစပြောစရာအစရှာမရလဲမပြောနဲ့တော့မင်းမိုးရဲ့အိမ်ပြန်အိမ်နေဒီမှာအိမ်နေရဲ့အပူကတမျိုးမရတမျိုးလာမလုံးနဲ့ကွာနော်တန်ငယ်ချင်းမိုးဝင်မဲ့လဲငါ့မှာအသိဉာဏ်ရှိပါသေးတယ်ကွာအခုလဲငါမဲဟုတ်မဲဟုတ်ကတောင်းမှမလို့လာတာပါတန်ငယ်ချင်းငါ့ကိုချစ်တယ်နော်မင်းငါ့ကိုစိတ်မဆုံးတော့ရစိတ်မဆုံးတောင်းမှမပြေတော့ငါပြန်လို့မပြေဘူးတန်ငယ်ချင်းငါမင်းကိုဝင်ချစရာရှိတယ်ပြေเฮ้ยตามมันมันไม่มาเนี่ยตีตะบันตะตะซงป้องแน่นตัวบ่มาเลยกรีไปบ่าเลยพี่รอจนดีนี่ดีชิงซะอะแยกกูลงว่าไม่ตอดดอกบ่ฮะอย่างเงยเลี้ยวโหเว้ตามมันมันไม่มาเนี่ยตะตะลงใส่ชั้นตาออกป้องแน่นตัวบ่ามาเลยจนกรีไปบ่าဖြစ်ဖြစ်မှားတာလည်းဖြစ်ဖြစ်ဆက်မပြီးတော့မေ့ပြလိုက်တော့ကံကြောင့်ဖြစ်တယ်လို့ပြောပြီဒါပေမဲ့ကိုယ့်ဘက်ကကြည့်မှန်တယ်ထင်လို့ဆုံးဖြတ်ပြီးလုတ်ခဲ့ရင်ဆက်တာလုပ်နောက်ဆက်တွေဖြစ်လာမယ်ပြဿနာကိုယ့်ကခံဟုတ်ပြီလားဘာညမစိတ်ထဲမှာတွေးရတာဝေဝေါ်ဝါဖြစ်ကိုကြီးပြခင်သူကြီးချက်ရတော့
မိစ္ဆာရှေဆုံးကားတွေကိုကြော်တက်သွားပြီဆိုတော့နောက်ကားတွေကရှေ့ကားကိုအမိလိုက်မှဖြစ်မယ်ထင်တယ်နော်ဒီမနော်ညီတို့လည်းသတိပေးထားအောင်မယ်နော်ပြင်ဦးလွင်ကအေးပိုတယ်ထောက်တက်ကွေကအကွေ့ကောင်းများတယ်အတက်ကားကိုဦးစားပေးပါဆိုတဲ့စာလမ်းရှိပြီမဲ့ညီငှားကိုကြော်တက်ဖို့မစဉ်းစားနဲ့နော်ဒေါ်လေးကလည်းစလုံးကားတတိလေးတွေကကုန်းနှကအကြီးကြီးကိုကြော်တက်နေကြပဲဟာကိုနောက်ကလိုက်ရင်မီကူမွန်နေတော်လေးဒါဆိုတဲ့လွယ်တာပဲတူမလေးရလေကိုနေကောင်မောင်းဒေါ်လေးရဆလုံးငါမောင်းပြီးတော့လေဒုတ်တူကြီးနှစ်ယောက်ခီးဆက်ကြတာဗောအဲ့ဒါလည်းမဖြစ်သေးဘူးထင်တယ်ဒေါ်လေးရဟိုအခရာဆိုတာကညနာရုံကနံပါတ်အစင်လိုက်ထုတ်ပေးတာဒေါ်လေးရအခုဒေါ်လေးအခရာနံပါတ်ကအနံပါတ်ကြီးဟင်တမီးနံပါတ်ကမော်ရယ်အသစ်ရှိခါငယ်မလေးဒါများအိုးမော်ရယ်လေလေးလံဆွဲလို့ရှိရင်ရှိခါငယ်လွတ်လို့ရပါတယ်ဥပိုင်လီလန်းနဲ့ကိုကြီးကျော်ရဲ့လီလန်းလေးကိုလေပေးပေးပြီးစောင့်နေမှာဘောပါအာဖျောက်ဖျောက်ကြီးဖျောက်ကြီးအားလေးပအာပဲလှုပ်လို့ဖြစ်အောင်လုပ်။နောက်မစို့။အဲ့ဒါမှန်ပြရတယ်။ဒီမှာကိုကြီးဖြစ်စေခြင်းနဲ့ဆန္ဒတိုင်းပြောင်းနေတယ်။ကျွန်တော်ကကြိုးပါမယ်။စီဝိုင်းလှုပ်တယ်ဆိုတာအရှုံးနဲ့မြန်နှမျိုးပဲရှိတယ်။ဒီမမြက်လို့ရှုံးနေတယ်။အဲ့ဒီအရှုံးကိုသင်္ကန်းစာယူပြီးနောက်ကျရင်မြက်အောင်ထက်လို့ကားကြီးThank you.
เอ๊ะอ่าเพ่นน่ะกูเลยเนี่ยพี่อ่ะพี่เนี่ยกูเนี่ยเลียนไม่อ่างผิดเนี่ยเพ่นน่ะกูเลยโหตุ๊เมียเลียนเมียดิกูกูยีดูมองๆนี่ดูนวลชูอ๋องขอจีซ้ํามากว่าขอจีซ้ําฮะมันขอจีมาอูไอ้เมียจนน่ะไอ้ไล่ปู่เว้ยฮ่าบลูโลไอ้เมียปู่โลย่ามาโหฮ่าเฮียเคโอโกยีอ่ะดิต้ามามาไม่ย่ามามาป้ามามั้ยซุกูยีจ่อชิมากรีขันแกบิบิกูพี่รอชวยออกฝ่ายญินน่ะแลชีดีเลยชวยออกฝ่ายใส่ซุตัวอ๋องเนาะไม่รู้อ๋องดิเปลี่ยนลูกไม่ย่าอ๋อไอ้มาซุยมามาดิญาญเนี่ยเปาะเสียยียันผิดละเปลี่ยนได้ละน่ะဟုတ်မလေးဒါမြတ်ခေဟာရီအကိုကြီးရှင်မလေးရံဖြစ်လိုက်ပြန်ချစ်လိုက်လို့လို့ရတယ်အခုရံဖြစ်မလားဟဲ့အခုပြန်ချစ်မလားလာချစ်ကြည့်မယ်လေဟာအဖေရင်းနဲ့ဖြစ်ချင်မှာဦးငယ်ကြီးမှာပေါ့ဟုတ်ဗျာအောင်မလေးမင်းမင်းကြီးမှာရယ်ကိုကိုမောင်မောင်မခေါ်ချင်နေပါဦးလေးကနေကူအဖေတောင်ဖြစ်ပြီနောက်များဆိုအဖိုးတွေအဖွားတွေဖြစ်မလားမသိဘူးအာနုပါသေးတယ်အဲ့လောက်မကြီးအောင်လေလေလေစခါโอ้ตัวนั้นไม่ใช่หรอกนะใช่มั้ยอ๋อตัวนั้นอ่ะพี่ชื่อตาปูราพี่ชื่อหมดแล้วก็ทาแกได้อ๋อทาดูเหมือนกันแล้วตัวไอ้ตันสิอัมเมลีพี่ชื่อหมดแล้วเปลี่ยนงานให้ทาแกได้ชื่อนี้ชื่อนี้ครับฮะเมคอัพพี่ชื่อนี่เว้ยทุกคนเลยอ่ะพี่นี่มาตะเวไปอ่ะเพียงเออห่มแล้วสุกแกอ่ะตุ๊กกอมาลีตัวแต่มื้อนี้เล่นสั่งเวไปดาก็อะไรคะคณะลูกจริงอยู่ท่าไล่เลยสุขะก็พี่มาเปลี่ยนไปไล่ไปเลยง่ามาปะสันมาไม่ใช่ล่ะฮะคณะแหละนึกนึกงานในจังมาปะสันเปียวพูดหลูๆล่ะนึกลูกจริงอ่ะดีแท้มากระดองไปเลยอ่ะดิเห็นเนาะไอ้มาบรู้ว่าไม่ใช่อยู่ซะพี่ขวัญเยอยู่มั้ยไม่จําเนี่ยโอ้เผียง่าบาเมอขวัญเยอยู่นี่หลูโตติอยู่เลยญาติญาติเนี่ยเปียวเลยอ่ะมั่นหลูถ้าซวยแล้วฉิดดูไปได้ละซองหลูตบทาอยู่ไล่บ่ฮะบดูเนี่ยฉิดดูแลง่าเพิกก็หันแม่ปะสันมั้ยอ่าสุขะโตงานชิ้นสุบิอ้านาโลไม่เผอไปนี่ล่ะงาบักงานนี้โอชิ้นเนี่ยแหละจ้าล่ะอ๋อไปลาจ่อนี่เนาะงาเสียเสียตอนนี้เนาะก็ไล่หมดแล้วชิ้นโลกินไงอ๋อชิ้นเสียๆจนแล้วจนเนี่ยงาเสียงาไม่ใช่มันกินไงป้าแต่มาตายาเลี้ยดิไปชิ้นส่งนี่ล่ะชิ้นจ้าล่ะกูชิ้นทําไรมาลูกตาเน่ฉิดดูซอเฟ่อ๋อนานี่พี่ขอลาไม่มีเหรอวันนั้นเนี่ยยาโรงนี่สิไม่สนใจเลยหรอกนะอัมลีอธิกาเมียสิก้าวไปเยลาบ้องเนี่ยนะဖြစ်ပါတယ်สุขะเยအပင်မတမ်းမဲ့ပတ်မဝင်တယ်လို့ပေါင်းမရလဲအပင်ကနှိမ့်နေတတ်တယ်ဟဲ့ဟုတ်တယ်လေအဲ့ဒီပဒုံဆိုတဲ့ကောင်ကြီးကလေဟောပွင့်ပတ်ဖြစ်မှာဝိလာထုတ်ကြတာပါဟိုအဲ့ဒါဆိုရင်လေနင်ဒီနေ့ကလည်းဘရော့မင်္ဂလာဆောင်မလားအောင်မေဘာလို့ဆောင်မှာလဲအမ်ပွင့်နေမလားကောင်ချားစီပဲဘာမှမဆိုင်ဘူးဟိုပို့ဘူးငါပြောတာနင်နေ့ကလည်းမင်္ဂလာဆောင်တဲ့ခါကြလို့ရှိရင်အဲ့ပွင့်နေတဲ့ပုံကနှစ်စင်လို့ပြောလို့ပြောနေတာဟာမင်းဟိုသူကယူမပြောလို့လဲပို့လေနင်အခုမယူချင်လည်းမယူနိုင်ဘူးလားနင်ယူချင်တဲ့ခါကြလို့ရှိရင်ငါ့ကိုယူလို့ရတော့ငါကျိုးပေးပေးတာပါဘယ်တော့မှမယူဘူးဘာဖြစ်လို့ซูโร่โหมูเลยอะไรขาจ้าโลษิงไม่ซูโร่เลยฮะพอริยะฉิดตุเลหลูจ้าไหนมาบ่ะมั้ยลูกเปียวมั้ยอ่ะบ่รู้ดาเลยผัดดาลิผัดซะมาอะไม่รู้ว่ะผัดบ่ะบ่ะไม่ผัดบ่ะนี่เนาะพี่มางาอซูไม่ซูเนอซูแล้วไม่ซูโพแล้วไม่โอ๋อ๋อมูลีเด้มา2หยกแท้ตูนี่จ้ะลูกเปียวมั้ยผัดบ่ะนี่จิงนี่จิงกูตะเกียบอยู่ดาว่ะWe'll be right back.
တိုင်းမျောလိုက်ရတာအခုမှပဲမျောအကျိုးနဲ့တော့ဩဘာလို့မျောတာလဲဗျာဓာချင်းနဲ့ဇာမပေါ့တစ်နှစ်မှာ12လတစ်လမှာ130ရက်ထက်နှစ်မှာ1ရက်တိုးလို့ရာသီလေးလာအလီလီပြောင်းသွားတယ်အတူနဲ့ပဲနှစ်သိမ့်နေရတယ်ကြော်တော့ပြင်းလာပြီအတူရင်ရောဘယ်တော့ဆက်မှာလဲလို့ဩကျွန်တော်လည်းဆက်ချင်တာမပိန်သေးရဲ့ဒါပေမဲ့ညီညီမတွေကိစ္စတွေလှုပ်ပေးနေတဲ့ခါကျတော့ဒီအတိုးပဲကျွန်တော်ဆက်နိုင်သေးတယ်။အရင်ကိုဆက်ဖို့ကလိမ့်ပဲမလဲသေးဘူးပါဗျာ။သူများပြောတဲ့အသေးပဲကိုသိရသားနဲ့ယူးချင်အောင်စောင်းနေတယ်။ဒါနဲ့ပဲအိုးပေမှာပဲ။ဟမ်။အိုးအတိုးဆက်မယ်မလားပေးပေး။အော်ဆက်ပါမယ်ဗျာ။နေပါ။ဒါပဲလားလို့အတိုးက2000ပဲလीမပိန်သေးရဲ့။ဟုတ်ဘူးလေအဟုတ်တယ်နေဟောခင်ဗျာဘာဖြစ်နေမှန်းကိုမသိပါဘူးယာဒုက္ခပါလေသူ့ဟောပြောတာဘူရီဗာနဲ့ကိုကြီးအားဒီကောင်ကုံတယ်ဆိုတဲ့အတိုင်းပတ်စံကုံကတော့လှမ်းပါတဲ့စာပဲဖြစ်မယ်။ကြိုင်ကိုကြီးဒီအိမ်တိုင်းမှာတောင်းပြီးပေးရလိမ့်မယ်။စုခဲ့။ဗျာ။ဘင်းအဲ့စကားမျိုးပြောတာနောက်ဆုံးဖြစ်ပါစေ။နော်။ဟုတ်ပါဘူး။ငါရှိနေသေးတယ်ငါညီကြီးငါညီမကြီးအမြဲတမ်းအစဉ်ပြေစေရမယ်။အဲ့ဒါငါတောင်းအောင်မယ်။ဖက်မှာဖက်။ဟုတ်ဟုတ်။တော့ကိုကြီးကျော်နဲ့ညီညီမများကျမ်းမာချမ်းသာကြပါစေတဲ့။တအိမ်သားလုံးနေကောင်းကြတယ်မဟုတ်လားတဲ့။ဒီလေခုရွှေလီမှာကုံတယ်နေပြီလာရှော့အထိဝယ်ရောက်လုပ်နေပါတယ်တဲ့အဆင်ပြေပါတယ်ကိုကြီးတဲ့ဒီအထိတော့အဆင်ပြေသေးတာပဲဝေရင်းနီးများရင်တော့လာပြီကိုကြီးဒီဖက်ဆက်မကွာမင်းရယ်ဟုတ်ဟုတ်ကဲ့ပါကိုကြီးဒီထက်ပို့ပြီးအဆင်ပြေမယ်တဲ့အရင်များတော့အမျက်များတဲ့အလုပ်ဖြစ်တဲ့အတွက်ကိုကြီးအဆင်ပြေရင်ညီလေးကိုအရင်နှီးလေးထပ်တိုးပေးပါဦးတဲ့တွေ့တယ်မလားညီလေးပြောပါတယ်ကိုကြီးကဒီကောင်ကြောင့်ညီလေးသိပါတယ်ကိုကြီးကမင်းတို့ကလေလေသူမမျက်ကြီးပဲမြင်လေကိုမျက်ကြီးလေကိုပြန်ကြည့်ရောမင်းတို့ဘာထူးလို့မင်းရောဟမ်ကိုကြီးစီကညီလေးဘယ်တော့ငွေတောင်းဘူးလို့လေကိုကြီးကထဲ့အောင်စုခဲ့မင်းငွေမတောင်းမှမယ်မင်းကိစ္စတွေငါလည်းလိုက်ရှင်းနေရတာမင်းခုနကပြောဆိုအိမ်တောင်ရွှေ့ရအောင်မယ်နော်ထဲ့အောင်စုခဲ့မင်းဒီလိုပဲလာရလာရနေတော့မှာလားဟမ်မနေဘူးလေကိုကြီးရလေဗျအခုကိုကြီးပင်ပန်းတာကိုညီလေးမကြည့်ရလို့ကိုကြီးလှုပ်တွေအကုန်လုံးဝိုင်းလှုပ်ပေးနေတာပဲဗျအခုလည်းလှုပ်လှုပ်နေကိုကြီးတွေးရုပ်ဆိုမလို့ညူငါပြောတာမင်းဘဝရှိရတဲ့မင်းဘဝကိုရက်တည်ဖို့အတွက်အလုပ်တစ်ခုမင်းစဉ်းစားအဲမင်းဘာလုပ်မလဲဟုတ်ကိုကြီးကိုကြီးတကယ်စီစဉ်မေးပါလားကဲပြောမှပြောသမ်းမှာကိုကြီးညီလေးမိမလိုချင်တယ်ကိုကြီးဘာမဟုတ်ဟဲ့စုခဲ့မပြောပြောသမ်းချင်းလို့စတာပါကိုကြီးဟာဟုတ်ကိုကြီးဟာမဲလှုပ်တာမကြည့်ရမိမတော့လိုချင်သားပါဟဲ့ဟာဒီကောင်တော်တော်မလွယ်ပါလားဆက်ပြောပဲပြည့်နေလားပဲမိမကိုကြာတော့လားဟာကိုကြီးဟာလှုပ်ရင်မကြည့်ဘူးမိမယူရင်လေအဲ့မနေကူပါတာကိုတွေ့ရသူကသွားကြည့်ရမယ်။ဟုတ်။တို့အစီပြေးကြရလား။ကြည့်ပါလေကိုကြီး။ဟိုကြည့်ရဆုံးနဲ့လေလေ။တန်းနေရပိုးကြရတဲ့ကိုကြီးရဲ့အဲ့တို့စိတ်ဖြန့်ပြရမှာ။အပင်တွေကလည်းလင်းရောဓမြောသာကြည့်ရမယ်ကိုကြီးရဲ့။အဲ့တော့ကိုကြီးမှအစီပြေးမှာဆိုငါတို့ကိုမင်းနဲ့လောက်လှည့်ပါလား။ဟိုတန်းနေပြန်ပေါ်နေငယ်လေးပြန်ဆက်ပါမယ်။
เออเงี้ยเนี่ยชาวเล่จีไรมั้งฮะมันนับกันสิบีน้ำดีเนาะมันนับกันอะไรโอ้โหกูเลี้ยงลูกสินะใช่ใช่มาเยี่ยมลงแล้วปลาแล้วตีเอาแล้วปลาจะไปแป๊บเดียวซาซอแป๊บเดียวท่านนี่บ่เปลี่ยนดีมาแล้วลูกกูกูยิงแม่ล้าแล้วล่ะล้าบ่ได้เหรอเนาะลายอมเลยบ่ดีไอ้นี่มาเปียกๆเนี่ยเนี่ยตั่นซ้อเลยอ่ะโอเคพอรอมาเล่นๆก่อนจ้าพี่ย่านี่เนาะกูก็อยู่มาจนพัดลาบีไปไม่ได้หรอกกูก็อยู่กูเปลี่ยนมาเป็นลาแล้วมาไปตรงนั้นล่ะมันลาเนี่ยมันลาเนี่ยลามันลาเนี่ยจั่วจั่วคิดอะไรบ้างอ๋อกูอ่ะเลยเปียโนแล้วกูกูยกกูเลือดแล้วเชียร์ขึ้นหน้าสุขาอะไรไหมอ๋อจะบอกอู้น้ำมันวิ่งได้ตลอดวะอ๋อลูกว่าเปียโนอยู่เฮ้ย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 เฮ้
Yes. Mata lu tak ada suara je. Ni ayuh bagi ni. Di mana ni mahal ni koi? Di sini tak mahal barang itu. Di luar lagi tak mahu. Koi na, tu orang di luar kan ada yang salah tu. Hah? Hei, ni tak mahu. Mana na? Di mana ni nak koi sini ya? Cina ya jadi koi. เฮ้ยเชี่ยจ่าเชี่ยจ่าเนาะนี่เราไม่เชี่ยจ่าแต่เราบอกเชี่ยเดี๋ยวโมเนี่ยจะกลับมาแล้วไม่เชี่ยจ่าหรอกเชี่ยเดี๋ยวเราดูเลยจ้าเฮ้ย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 เ
ဒီလိုမှမဖြစ်ဘူး။ဒါကတော့ဒီလိုမဖြစ်စီပဲပေါ့။ကြားကြည့်တယ်ကြီးထိတ်ပေါ့။ရောက်ွက်တဲ့ဘောကဘူးညာလည်းရောက်တဲ့ဘောကဘောတော့မှာ။ဒီလိုပဲပေါ့။
开来，过路也留，过不变动的。俺走嘛，刘伯爷，来呢了，没来呢了，没弄办。表边有人呢嘛，对吧？对面表路表边来的，过第四站的过表边的，搞弄没？没弄，也走嘛，没有人来没动。俺阿拉来表的。不能不明天来吧嘞，不明天来，俺就是俺妈嘛。俺跟他谈，不来了，都叫你们。我不叫你了，不来么道歉，来了么道歉。苏克给他带美女，你妈来一下。苏克给啥？好的。俺家妈弟弟带美女，我有嘛，忙的嘛，俺要去。爹，我没得嘛。俺娘家的多呢，多比。苏克家俺家妈呢，吃的比伊少，苏克立马一家媳妇，俺家妈当心。 过一段嘞，苏哥哥过一段，送马路没呀了，爸爸没有补送马包。哦，对了，没办法了，得了，没办法了，得念了。哦，过一段，过一段，过马路边了。爸爸那过一年啊，估计嘛，几多天数，那我们的车站一年会得批了嘛。哎，看见大大爷，苏皮皮裤子的，估计呢，酒店边上那么样嘛。俺家妈嘞，几多天过嘛的，表妹呢？ 然后拉面拿个的酒店边上他们家嘛，好不啦？我回家就拿了嘛，我已经你妈的，领导批批的看见，如果我的大大爷注意，年轻的还拉面。谁家嘛？贵州？我爸妈嘞，苏哥哥，他们从哪里？你把记住这么嘞，给贵州来嘛。我讲我俺家妈在这边，我也没在。 你也等得起吧了？哦，俺那边嘛，爸妈我家都不去了。不要，那边嘛，俺们嘛，光龙身边要啊。身边来是吧？这上班的没业务是开。哪个嘛不玩的过？不老久你真的你去什么？哦，这个来嘛变呢？哪个给我们庙呢？别上班带来的，可别上班带来嘛，老多面也阿龙啊，哪个干部不要说呢？哎，别上班嘛哦，俺有那也不玩的过，就他们住，恁爸的兵身边多阿边。 不嘛，恁爹那土山里头了喏。好着，可把我妈鸡妈送了那个，你姑爷了那么好。过一觉，恁老二哥忙忙一把，他来没得了那个鸡妈送没？可把我妈鸡妈送了那个，没得了那边。哎，老鸡妈嘞，没得了那呢？恁老爷呢？我这来这边的了嘛。 恁老人家弄哪里哦？没退步所言。奶奶，俺那个嘛哟，俺老娘要吃的呀，开面买了恁吃你了。不嘛，俺爬山路嘞哈，恁要嘞。哎，恁不干面哩，俺不干面，啥呢？没事呀，没得家嘞，不玩苦，山头我喊恁俺们小青。 哎，对，苦的呀，你不干，变心，变心，你还变心无所谓。还有你啊，苦的呀，难过呀，刚从没输开。 Thank you.
Jangan aku lah, aku jangan. Aku jangan itu jangan. Ayah, macam mana? Tapi saya mah bima lewa. Nak kau coba lolo bawaan, sudah bi. Jangan aku menyawa nak kujang. Kujang jangan aku mesti nak untuk jadi lupa dia. Tuh jangan suah tuh lagi. Wujudnya pada jangan aku nyamama. Jangan aku bawa ni lupa dia. Jangan sekarang dia kau bima. Ayah, macam mana? Lupa lolo bi tuh bi. Kalabeh. Kujang hari bima dua bulan sudah. Cepat ini luar lagi jangan aku lupa dia. Jono, tu kopi apa ya? Jono, teh si kudu kopi. Lu kau yang lembat ni, bukan? Di laut tu sini. Ah, bima lewa, bima lewa. Ya, tu show le, laut le piye le? Laut. Tak ni,
苏克那天呢？苏克干了，三千多嘞。哦，拉马西，伊那嘛高龄工，哎，这没路嘞，伊是哪有两嘞？古里边，皮亚看多嘞。啊，皮亚多么多，你哩来不买哩？哎，你哩家不老高龄，是不是？对呀，古里来买不买？哪会呢？你把这话，我把吃了那块吧，我吃了了。拿来哟。好的，给了。怕的，怕的。边伢收呢，边伢把收拉把要啦。伊哩，俺可里用当送边伢的伢呗。怕外皮皮，俺你你妈的心皮也脆。俺管打吧嘞！不如弄点鸡面粥，弄点粥呀。这里头的，当地啊，这这个胡椒面、煎鹅吧的，地锅啊、地面那的鸡鸭吧的呀。别的别的，估计也怕呀，是不是？你你妈呀，我，你把地要给照顾几个吧的呀？你别说的呀，那干嘛个？第二的背后，你妈的，天南地北，谁家妈母对我也喜欢的呀？
กูอีจ่อเย็นนี้ใส่ทุบไปเลยเดี๋ยวปังแกงอ่ะดิอถั่วแล้วก้องดูอเมียแล้วก้องเนี่ยกูอีจ่อเอ้กูอีจ่อลากระโดยเนี่ยตะเถินจะจุกขันนี่ซะกูอีจ่อเอ้งวยเย็นนี้เลยล่ะไปดาไม่รู้ว่าอุตตะดูอ่ะเมนูงากวยเย็นนี้ทุบไปเลยสู้งาเปลี่ยนโหลจะไม่หมดเว้ยเมนูเลียนเนี่ยดิชิชิเพียงเนี่ยอศีบีเลยสู้งาเน้นถ่ายวันตาดิเออไม่รู้ไอ้กูเปลี่ยนก็แหละฮะกูอีจ่อกูอีจ่อฮะซุกะอย่ากูอ่ะไม่ไปดิ ดูมาคู่ล่ะมาไม่เอากูจุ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 
我咋弄啊？我咋弄啊？你老给我逼死了！
当你工作人当你哇当看你哇我当着王我就陪他的我一巴掌没有那不难求你来救他给我告诉你要不我的王不会等妈妈的心啊你可能我的ไม่เอาไปแล้วล่ะอ๋ออะคร่อดีสกาမျိုးပြောပြီဗောညီလေးညီမတွေကပြည်လဲသွားပြီဆိုတော့ဒီကောင်မကြီးကပတ်စံချီဖို့မလိုတော့ဘူးဗောလေဟုတ်လားကဲကျန်တဲ့ပတ်စံဘယ်တော့ဆက်มาလဲပြောကိုကြီးကျော်မမပင်ရောက်လာပြီเนาะကို့ညီလေးညီမတွေအကုန်လုံးအဆင်ပြေသွားပြီဆိုတော့ကိုကြီးကျော်တောထွက်ပြီးတောတာပန်တီးဖို့ကြင့်မယ်ဆိုရင်တော့ဗာမီဖြည့်ပြည့်ရှိมาရမှာเนาะအဲ့ဒီတော့ဟာရီကမမပင်ကိုကိုကြီးကျော်ပေပါစီဖြည့်လိုက်ဟဲ့ဟာပေပါစီလဲမုံမုံပါရမီဟဲ့စကားပြောလောသွားလို့ဖြစ်မယ်ဖြစ်မယ်လားဘာမေးဒီလားယူလားဗျာမမေးကြောက်ပါအဲမမေးကြောက်ပါမမေးတယ်ဒီထားရဒီကဲဘောနော်ဒီကဲဘောဒီကဲဘောဒီကဲဘောပထမဆုံးနာလေးကိုကန်ပါအားလုံးလေဒီရှိတယ်ဒီရှိတယ်အဲဒီကျားလေပထမကလေးကချာပြီးဟာလိုက်啊啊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 啊